ပရိသတ်များအားလုံးမင်္ဂလာပါရှင်။အော်ပရာဒရမာချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များနားဆင်ဖို့အတွက်ကျွန်တော်ချန်နယ်ကဒီကနေ့တင်ဆက်ပေးမှာကတော့ဆရာကြီးဆွေမင်းတနုဖြူရဲ့မြန်မာစာတွတ်ပြီးကျွန်ုပ်နဲ့မာယာပင်လယ်ဆိုတဲ့ရုပ်ပြကတွင်းရဲ့အပိုင်းနှစ်ကိုတင်ဆက်ပေးကြပါရစေ။ဘိုက်ကလေးရလည်းဘိုက်တင်ပြီးဆိုတော့ကျွန်ုပ်တို့လည်းနေ့လည်ခင်းမှာအရေးကောင်းကောင်းတဲမွေရပေါ်မှာတော့ကြောခင်လို့အိတ်ဆက်အနားယူလိုက်ကြတယ်။အိမ်မောကြသွားပါတော့တယ်ဆွေတယောက်မွေရထက်တောင်းမှကောင်းသေးတယ်အိယာကနိုးတော့ညနေတော်ဆောင်းပြီးဘိုက်ကလေးနဲ့စောကြီးအားအိတ်ကောင်းနေစေပဲကျွန်ုပ်ကတော့ကန်းဆက်ကိုဆင်းလို့ရေချိုးရင်းနဲ့ငါးဆန်းနေကြောက်ငချင်းသုံးကောင်ပစုံငါးကောင်နဲ့ပြည်ကြီးငါးနှစ်ကောင်ကိုတော့အလွယ်တကူပဲဖမ်းလို့ရခဲ့ပါတယ်ရေတတော်ဝါတွေကအန်တီရပြုတ်မဲ့သူမရှိတဲ့အတွက်ပေါများချင်တိုင်းပေါများနေရပါလားဟာစစ်တော့တော်တော်ရနေပြီပဲဗျ။စောကြီးနဲ့ပိုက်ကလေးကနိုးလာကြတယ်။ကြောက်ကြောက်ကြောက်ရှောက်ဆန်းတယ်။ဟာ၊ကျင်ငိုင်းပြု။ကျင်ငိုင်းလဲဆယ်ကွာစားမယ်။ပြစ်လိုက်ဟိ။ပိုက်ကလေးကတော့လှမ်းပြီးတော့ပြစ်တင်လိုက်တယ်။ငါကတော့တဲတောင်ပြင်ပေါ်မှာလူးလွတ်နေပါတော့တယ်။စောကြီးကလည်းအားကြမခံစက်နေ။ဟောတွေ့ပြီ။ဘာပါလဲ။မန်းစား။ဟာ။ဝေး။သွားစား။စောကြီးရောင်ရမ်းပြီးတော့ပြစ်လိုက်တယ်။ရေမျိုးမျိုးတတဝါကြီးကတော့လေဟုံစီးပြီးတော့ကျွန်တော်လေပဲလာပတ်တယ်။ဟာဘလို့တော့ဟဲ့ဆောက်ခွေကျွန်တော်ကတော့လေပဲလာပတ်တယ်။အဲ့ဒီတတဝိုင်းလေမျိုးကိုတော့မိမိရရဆွေးညက်လိုက်ပါလေ။ဟာစောကြီး။တံငလင်ပန်းကွာမွေးမဟုတ်ဘူး။မွေးဖြစ်ဖြစ်ငလင်ပန်းဖြစ်ဖြစ်ဗျာ။ဘာမှမရှောင်စားမယ်။ဟာဘာမှကိုမလွတ်ပါလားကွာ။ညနေခင်းကျတော့မိဘုံလေပေးမှာတော့ရလာတဲ့ရေတတဝိုင်းကိုကင်းဖုတ်ပြီးတော့စားတော့ကြတယ်။ညနေညင်းကတော့တုံတုံဖြူးဖြူးပါပဲ။အောင်ပင်ကတော့လေတန်နဲ့တရှဲရှဲတဝေးဝေးမြည်ကျွေးနေပါလေ။အိတ်တန်းပြန်ငှက်တရတော့တကြည်ကြည်တကြကြအောင်မြည်ပြီးတော့မှစုဖွဲ့လို့နေနေပြန်တန်းလာကြတယ်။ကြောက်ကိုရီဘက်ကို꿰ဆင်းလာပါတော့တယ်။ဘယ်လည်းကတော့ပြာရကနေနဲ့မောင်တော်ရာနေညအမောင်တူအောင်မှာတော့ပျောက်ွယ်သွားတယ်။ကန်းဆက်မှရှိရဲ့ကြောက်ဆောင်တန်းတွေကတော့ရိုက်ခတ်လာတဲ့အသက်တွေလှိုင်းရဲ့ပုတ်ခတ်သက်တွေကသဝောဝောစုညံ့နေပါလေ။ဖိုးချက်တော်လေးကတော့အနားမှာရှိတဲ့ခြုံတော်တစ်ခုပေါ်မှာအိတ်ဆက်နေတယ်။တရှိမှန်တမျှဒုက္ခနဲ့မကင်းပါလား။မျိုးရက်ကဖိုးချက်တော်လူတွေနဲ့အပေါင်းမှာတော့ကျွန်ုပ်တို့နဲ့တူတူဘေးဒုက္ခကြုံတွေ့နေရလို့တယ်။မအိတ်ချင်ကြသေးတော့ပင်လယ်မှာဒုက္ခခံရတာကိုပြန်ပြောပြီးတော့အခုတော့လေဒုက္ခလို့မထင်တော့။အဲတော့ကဗျာဆက်တွေ့ရင်တကယ်ပါပဲ။ကိုကိုကိုတိမ်လူလို့ကိုကျွန်တော်သဘောထားလိုက်တာဗျာ။ပူဆွဲမရင်လှောက်ခွေးရင်ဒီဘဝဒီမြောက်ပါပဲမင်းရမောင်ကြီးတော့ဖြစ်ကမ်းမမြင်လမ်းမမြင်ပင်လေပြန်သိမ်းဆိုင်မှာဘဝနှစ်မြုပ်တော်မယ်လို့အာယုံထဲမှာလေနှုတ်ဆက်နေရပါဗျာဟာစောကြီးဟာမင်းဟာလည်းစမ်းမလာကွာမင်းမေတော်မလခိုင်ရောတတိမရဘူးလားအာအမြတီလာရှင်ဝတ်သွားပြီဗျာဖျားနှစ်တရားနှစ်ဖြစ်နေပြီတန်ရောစင်ကျိုးတွေမခံတော့ဘူးဗျာအမေတီလာရင်ဝတ်တော့ဘာဖြစ်လဲကွာအဲ့ဒါမင်းကြောင့်လည်းဖြစ်နေဦးမယ်ဟာဟာစတုကလည်းဗျာလှုပ်ပြီစောကြီးစောကြီးရွာမှာသူ့မချိန်ဘူးတဲ့အပြိုးစွာမရှိဘူးကြာရင်ငါအမေမျက်နှာပြက်မယ်လူကြီးလောကကြီးကရှုပ်ပါပြီမာစနကမေကတဲမောပြက်တော့မနစ်မေခလာနတ်သမီးကကဲရဲဆိုတာဒါကြောင့်ကျွန်တော်တို့လေနတ်သမီးလေးကိုပဲနေ့တိုင်းတပြီးတော့ညှောနေတာဗျာဟမ်သူ့ဇောကလည်းမနစ်မေခလာတဲ့လားစိတ်ချမ်းသာတယ်အေးကွာအမှန်တမ်းပြောရမယ်ဆိုရင်လေကျွန်ုပ်လည်းမြင့်ကိုပဲတတိယနေတာဟဟ။အော်အော်။လောကလည်းမမမမြင်တယောက်တည်းကြံခင်းမှတွေးပြီးတော့ဇာတုစိတ်ပူရလားဗျာ။ဘယ်ရလာဟုတ်ရမှာလဲကွာ။လေယောက်ျားကျွန်ုပ်မှာတော့ဒုက္ခပြောနေရုံမှလည်းမှာ။တားကောင်းနေနဲ့ရှင်ပြရ။ဟောအခုတော့ပင်လေပြမ။သင်ဆိုင်ချစ်တစ်ဖက်လှမ်းနေပြီ။တားကျွမှုမရကျွမှုဝိဒုက္ခတွေကျွန်ုပ်ယောက်ျားကပဲခါစီခံရတယ်။တရတော့လေစားလိုက်တောင်းလိုက်ညာဆိုတကြီးရင်သွားပြီးတော့ကိုရီးယားကကြည့်လိုက်နေတင်းကိုတွေးတွေးပြီးဒေါသထွက်တယ်ဗျာဟမ်ဩမတားလောက်ပါတယ်ဗျာဟုတ်ပါဗျာမမမြင်တော့တကယ်ဆန်မယ်ကျွန်တော်တို့ရုံးမတော်ရဲမှာလေညမောင်စာပြန်ရောက်တယ်ဆိုရင် तू အိမ်မှာမရှိဘူးဘယောက်နေလို့လဲဘိုက်ကလေးရဟာဘယောက်ရမှာလဲသူ့လင်ဘယောက်ကျော်တို့ဂျေဟောတို့မိန်ရှုတို့တူကြီးတို့ဘချောအုံးတို့အဲ့စီသွားတာလေဩအဲ့လိုလားဟဟလေနဲ့ရလေများလာရင်လားရှုပ်လေရှုပ်တယ်လူလောကပဲကျွန်ုပ်တို့ကတော့
ကိုတန်ရတန်ရစိတ်ထဲရှိတဲ့အတိုင်းပြောကြပါတယ်။လူဘဝဆိုတာတန်ရုံးစင်နေအချစ်တွေအမုန်းနေအတိတ်တွေအနာဂတ်တွေနဲ့ရှုပ်ရွှေးလာပါတယ်။အဲ့တော့အဝေးစီရအတန်တက်တဲ့ကိုတော့ပါလလာတဲ့ကျွန်ုပ်ရဲ့နှစ်စီရကြောင်းလိုက်ရတယ်။ဟေးနားထောင်စမ်း။အဲ့ဒါဘုံတီးရဲ့တန်လား။ဟမ်ကြားတယ်လို့လို့ပဲကွာနားထောင်ကြစမ်း။ဒုဘဝတော့အေးစေးပဲ။ဘိုက်ကလေးနဲ့စောတင်မောင်ကလည်းကျွန်ုပ်စကားကြတော့နားကိုစွန့်ကြတယ်။ဘိုက်ကလေးကသဲပြုံနားကိုအပ်ပြီးတော့ညိတ်သက်စွာနားထောင်ပြီးအတန်ကြတော့ခေါင်းပြန်ထောင်လာတယ်။အစ်စ်ပဲဘုံတန်းနေပြီးတော့လူတွေတောင်းပြင်ကိုခြေဆောက်နေပြီးတော့ကောက်ခုန်နေတဲ့အတန်းအဲ့တည်းကဂီတာတန်းလဲကြားရမလား။ကြားရစက်တော့အဲ့ဒါဆိုမြို့ဝလူတွေများပျော်ပွဲစားထွက်လာသလားမသိ။အေးဖြစ်နိုင်နေကွာ။လူတွေကပြောစရာကိုနေချဲ့ပြီးတော့ကိုရှာကြတာ။အခုဆိုရင်ပင်လယ်ထဲတည်နေချဲ့လာပြီ။မင်းမတွေ့ဘူးလား။လူတွေကခုဆိုရင်လေတထေးကျွန်းတို့ကပ်ပလီကျွန်းတို့စလုံးနေနေတဲ့မကြုံကလက်ကြုံနေအထီတော့ရကုန်ကြပြီအဲ့ဒါဆိုရင်တော့အတော်ပဲသူတို့စီကိုအကူကြီးတွန်းတောင်းပြီးတော့တင်မော့ကြုံနေပြန်ရမကောင်းလားဆက်တော့လူပြိုကြီးစကားကတော့တင့်တော်လာတယ်ဆိုတော့ကျွန်တို့တို့ကလည်းအချိန်လေးကြည့်ပြီးမီးစင်ကြည့်ကားဖို့အတွက်အတန်မာရဘက်ကိုထွက်လာခဲ့ကြတယ်အဲကောင်းကျလည်းမအိပ်ရပါလားငါပါလိုက်မှာပဲငါလည်းတရေကြောက်တယ်ကျွန်းကြီးကကြေပြောလာပါပြီဘုံတန်ကြားရကတော်တော်ကိုကြေတော့တော်တော်သွားရတယ်ဘုံမတည့်ရဆိုရင်တော့လူရိုင်းနေဖြစ်နိုင်တယ်။တချို့လူရိုင်းတွေကလူသားစားပြီးရစ်ပူဆိုရင်တော့အဲ့ဒါကျွန်တော်ကြားဖို့လေ။ဟမ်ဒါဆိုသွားလို့ဖြစ်ပါမလားဆရာတော်။အခုကဂီတာတန်လဲပါရဲကွာ။ဂီတာဆိုတာမြတ်ပါတော့ဒုရယာပဲ။အဲ့တော့မြို့သားတွေဖြစ်ဖို့ပို့များတယ်။ဟုတ်တာဟုတ်တာ။ဇတ်တုတ်ကတော့လေတွတ်တာချက်တာဓာတ်ကိုစိတ်နေရပဲ။တွေ့ရေးကတော့စက်တထေးပေါ့ဗျာ။ဒူရီယာတန်ကပို့ပို့ပြီးတော့ပြည်ပြန်လာတယ်။လူတွေကအတန်ပလန်လဲကြားရတယ်။တမ်းမဲ့လူတွေပြောနေတာကကျွန်ုပ်တို့ဘာသာစကားမဟုတ်ဘူး။အတန်တွေကဗမာတန်မဟုတ်ဘူးကွာ။ဟုတ်တယ်။တကယ်တော့ကျုပ်တို့တွေကနိုင်ငံကျော်ပြီးမှတခြားရေပိုင်နဲ့ထဲများရောက်နေသလားမသိ။ဟမ်။အဲ့ဒါဆိုမြန်မာပြည်မဟုတ်ဘူးပေါ့။အမလေးဝေးပြီလောက်ကွဲရေ။မဲမောင်နိုင်ငံကျောင်းရောက်နေပါပကောလားကွာ။ငါနဲ့တော့။ကျောင်းဆောင်ကြီးရဲ့အခွင့်အရေးရောက်တော့ကောင်းကင်ရံကိုထိုးတက်နေရဲ့မယောင်တွေတွေ့ရတယ်။မိဘုံပွဲပါလား။ကျွန်ုပ်တို့ကလည်းသူတို့နဲ့နီးနိုင်သမျှနေအောင်လို့ချင်းကတ်တယ်။လာကွင်ညာအမောင်ဆိုတော့ကကျွန်ုပ်တို့ကိုကောင်းကောင်းအကောက်ခွေပြုတ်ထားပါလေ။အဲ့ဒီညာကတော့ကျွန်းတနေရရဲ့ကုန်းတွင်းကြကြဖြစ်ပါလေ။နဘေးပပတ်လည်းမှာတော့တောင်ကမုန်ဆန်းဆန်းကြောက်တောင်ကြီးတွေကဝါရံချတယ်။အလင်မကတော့ကွက်လက်ကျဲကျင်းမိဘုံကြီးကလည်းသုံးလေးပုံဖို့ထားပါလေ။ဝင်းကျင်ကတော့လင်းထိန်လို့နေတယ်။ဟုတ်သားပဲ။ဘုံနှလုံးကိုလူနှစ်ယောက်ကတော့တီးခတ်နေတယ်။သုံးယောက်ကဂီတာကိုစီတီးကြတယ်။အလဲမကတော့ကောက်ခုံနေကြတဲ့လူတစု။အရာကိုရှုစားနေကြတဲ့သူတွေကကလထိုင်းနေပုံမှာတော့ခန့်ခန့်စီထိုင်နေကြတယ်။သူစန္နာကသူတို့ရဲ့ဝတ်စုံတွေ။သူတို့ဝတ်ထားတဲ့ဝတ်စုံတွေကရုပ်ပုံကားချက်တွေမှာကျွန်ုပ်တို့တွေ့ဖို့ရဲ့ရှေးအင်္ဂလိပ်လူမျိုးတွေရဲ့ပုံစံဖြစ်ပါတယ်။ကျွန်ုပ်တို့အံ့ဩတာမဆုံးကြဘူး။လူတစုကတော့တက်တာကြီးတွေထမ်းပြီးတဲချလာတယ်။အဝေးကတော့ကြီးမားလာတဲ့ပင်လယ်ကူသင်းမောကြီးရဲ့ပုံရိပ်တွေကမောဝါဝါတွေ့ရတယ်။ရွက်တိုင်တွေမှာပါတော့ရှေ့သင်းမောကြီးတစ်စင်းဆိုတာလေတတိပြုမိတယ်။ကျွန်တို့တို့ကထူးဆန်းလာတဲ့မြင်ကွင်းကိုတွေ့တော့အရန်ကိုအံ့ဩမြင်တတ်နေကြတယ်။ဖိုးချက်တော်တော်မှမပြန်ရတော့ဘဲနဲ့မြင်ကုတ်နေပါတော့တယ်။ဘိုက်ကလေးကကျွန်ုပ်ကိုလက်တို့ပြီးတော့ပြတယ်။မလက်မကမ်းမှားရိတ်မှာကျိုးနဲ့တုတ်ထားတဲ့လူ၃ယောက်။ကျွန်ုပ်တို့ကတော့အဲ့ဒီလူ၃ယောက်ကိုအသေးစားကြည့်တယ်။မိမတွေဖြစ်တယ်ဆိုတာကိုသိတာပါ။စပယာဖာယာတမန်ရင်ရှားနဲ့နက်နက်ပေါက်ကိုကြည့်မယ်ဆိုရင်တော့ကျွန်ုပ်တို့မြမကျွန်းသူတွေဖြစ်ပုံရတယ်။တတော်လေးကြောင့်ကာကွန်ပေးရနောက်တော့မောသွားတဲ့ပုံနဲ့အရက်တွေတောက်တယ်အစာတွေစားတယ်။ဘုံတရက်တနေတိတ်ပြီးတော့ထက်မှန်ကြရတာကမြေကိုပေါက်တူနဲ့ပေါက်ချပြီးတော့တူးရက်နေတဲ့အတန်နေ။ကျွန်ုပ်တို့အဲ့ဒီအတန်ကြောင်းရောက်သွားကြည့်။လူတစုကတော့တွင်းကြီးတတွင်းမှာအားကိုးမှန်တက်ပြီးတော့တူးနေကြတာတွေ့ရပါတယ်။မကြခင်မှာတော့ကျင်းကြီးတူးပြီးတော့စောစောကတင်းဖို့ဘုရားမချလာတဲ့တတကြီးတွေကိုတော့အဲ့ဒီကျင်းနဲ့ကိုထည့်ကျွန်ုပ်ကလည်းရှေးတွက်ကြည့်တော့စုစုပေါင်း10လုံးရှိပါတယ်တတကြီးတွေကရာဝင်အိုးလောက်တောင်ရှိတယ်ဗလကောင်ကောင်လေးယောက်ကမနေထိမ့်ပြီးတော့ခြိုက်တတကြီးတွေမချခင်မှာတော့အင်္ဂလိပ်ကြီးတွေကတလုံးချင်းဖွင့်ပြီးတော့စစ်စေးတတကိုဖွင့်လိုက်တော့မိယောင်ကစိန်ရွှေကြောက်တံပရံများတဲ့တဖိတ်ဖိတ်တလက်လက်ကြောက်ပါနေရကိုတော့မျက်စိကျိန်းစရာတွေ့ရပါတယ်။တတအားလုံးကိုကျင်းနဲ့ထက်ပြီးတော့
လွန်စွာမှလူမဆန်တဲ့ရက်စက်တဲ့မြင်ကွင်းကိုတွေ့ရပါတယ်။ဒါကတော့ကျိုးရည်နဲ့ချီနောင်ထားတဲ့ကျွန်းသူ၃ယောက်ကိုတတ်ဖြတ်ပြီးတော့အဲ့ဒီကျင်တဲ့ကိုပြစ်ချက်လိုက်တယ်။ဟာပြီးတော့နေဖို့ကြတယ်။တက်ညီလက်ညီရှိကြတဲ့ပုံကတော့အချိန်တော်အတွင်းမှာပဲကျင်းကြီးကတော့မြေကြီးမှာပကတိအတိုင်းဖြစ်သွားပါတော့တယ်။သူတို့လုပ်ငန်းကြီးပြီးဆုံးသွားပုံရတယ်။အင်္ဂလိပ်ကြီးကတမောရှိရာတက်ပြီးတော့ပြန်လဲထွက်သွားကြတယ်။ကျွန်တော်တို့တို့နောက်ကလိုက်ပြီးတော့နောက်ရောက်ခံလိုက်တယ်။စစ်တော်။ဘာလဲဟာဟိုဟိုတင်မောနဲ့လူကြုံလိုက်ဖို့အကူကြီးတောင်းလို့တော့ဖြစ်ဖို့နဲ့တူတယ်နော်။တင်မောကြုံတော့လိုက်ရမှာမဟုတ်ဘူးဟေ။ဟိုကျွန်းသူ၃ယောက်နဲ့တော့ကျင်းထဲမှာလူကြုံအဖို့လိုက်ဖို့တော့မြင်တယ်။ကောင်းသားပဲဗျ။သူတို့လည်း၃ယောက်ကျွန်တော်တို့ကလည်း၃ယောက်ဆိုတော့ဖူးစာစုံတာပေါ့ဟိဟိ။လူပြိုကြီးတွေများအသက်ခံရတဲ့မိမတွေတော့ချမ်းသာမပေးပါလားနော်။အင်္ဂလိပ်ကြီးတွေကတင်မောပေါ်တက်ပြီးရနောက်တော့တင်မောကြီးကန်းကနေတရွေ့ရွေ့ထွက်ခွာသွားပါတော့တယ်။ကျွန်တော်တို့ကတံပြက်နေရက်ပြီးတင်မော့ကျမမိတ်မတုံကြည့်မကြပါဘူးအရန်ထူးစက်နေအဟောဆရာကောင်းလာတဲ့အခင်းဖြစ်ပေါ်ပါတော့တယ်ဟာအဲ့တော့ကတော့တင်မော့ကြီးကန်းကခွာပြီးတော့တတော်ဝဝဲကိုရောက်တော့ရေထဲကိုပဲ့ပိုင်ကဆလို့တဆတဆနှိမ့်မြောက်သွားတယ်ကြည်စမ်းကြည်စမ်းတင်မော့ကြီးမြောက်သွားပြီဟေးမုံတားမတိုက်လိုင်းလေမကျင်းကြောက်ဆောင်ကြောက်ဆဲမညိပါဘဲနဲ့တင်မော့ကြီးသူ့ပါသူတဖြည်းဖြည်းနှိမ့်မြောက်ပျောက်သွားပါတယ်အမများအမများအမများဒူးစမ်းပါပဲဆက်တွေ့ရဲ့ကျွန်ုပ်တို့ကလည်းဒူးစမ်းလာတဲ့အဖြစ်အပျက်တွေကိုမျက်ဝါးထင်ထင်တွေ့ရတယ်ဆိုတော့သွေးလေးချောက်ချပင်အတ္တညာအိတ်ဆက်မပြောနိုင်ဘဲနဲ့မိုးစင်စင်လင်းကြပါတော့တယ်မနက်မိုးလင်းတော့တိုးရဲဝင်ပြီးစားကောင်းတဲ့အသီးတွေကိုရွေးချယ်ပြီးတော့စွတ်ခူစားတော့ကြတယ်တနေ့မှတော့စမ်းပေါက်တွေကိုတွေ့တယ်ရွေးချိုးတွေဖြစ်ပါတယ်ကျွန်ုပ်တို့တို့ကတော့တောက်ရည်ကလည်းမပူရပါဘူးကျွန်ုပ်ကတော့လက်ဆွဲတော့နှလုံးပြူတော့အချောက်ခံပြီးပြုတ်ပြန်တော့ကံကောင်းထောက်မစွာနဲ့ပြန်လဲလို့ကောင်းမသွားတယ်။ဟာကြီးထွက်ပြီ။ကြီးကတော့အုံတိခံရဲ့အညာကိုမှဓာတ်ရိုက်ထိမှန်တော့အုံခံကြီးဝေါ်ကနေပြုတ်ကြလာတယ်။အုံခံကတော့ကျွန်ုပ်တို့ရဲ့ဝိုင်းအလဲကြတော့စောကြီးလမ်းပြန်ပြီးတော့ငုတ်တုံမိသွားပါတယ်။ကျွန်ုပ်စောကြီးကိုနှာနဲ့ရတယ်။စောကြီးစောကြီးကလုကလုဘန်နုလ။အော်ဘန်နုလဝင်စားတဲ့စောကြီးတတိကောင်းပါပြီကလူကလူဇော်ရနှာနဲ့ပဲမဲ့လဲတတိမရတဲ့အပြင်တက်နေတော့ဘိုက်ကလေးတတိရတယ်ဟဲ့ကောင်ဇော်ရမင်းတက်နေလိုက်မင်းရဲ့ရီစာလောက်အိုကွယ်လင်းနောက်လိုက်သွားပြီဟဲ့ဟမ်ဖွားဖွားဟဲ့လွဲပါစီဖဲပါစီအဲ့ဒီခါကျမှဇော်ချင်းတတိပြန်လဲလာဂျူးစမ်းပါပဲကိုဇော်ရတတိပြန်လဲလာတော့ရှေ့ကအုံခိုင်ကြီးကိုတွေ့တဲ့အခါမှာမျက်လုံးမျက်စံပြူးသွားတယ်ဆက်တွတ်တွတ်လှုပ်လိုက်ဗျာအရင်ကြီးပဲကံကောင်းလို့ပေါ့ကောင်းပေါ်တာကြလိုက်လို့တော့ပွဲစင်းပြီမှာဖျောက်ပြရအေးကွာဂျီစံထွက်သွားတာပါပြတ်တာမဟုတ်ပါဘူးကွာတဲ့လေမပြင့်အညာတော်တက်တက်မှန်နေပြင့်တော့လွဲမယ်ဆိုတာဒါနဲ့အဲ့ဒီနေရာတနာကြောက်တန်းကြရရလက်နှကောင်ကိုရတယ်လက်ဥလေလင်းငါချက်လိုက်ပြီးတော့တူးဖို့ရတယ်ကျုံးပေါ်မှာတောလေရနဲ့ငါကြီးနှကောင်လေးပြစ်ခတ်ရမိပါတယ်ကျွန်တော်တို့အခုမှရေတတဝါရောကုန်းတတဝါပါကျန်ရစာခွင့်ရှာတဲ့ကန်ဒူးရှင်တွေဖြစ်နေပါတော့တယ်။အေးပေါ့ငါတို့ကတော့ကန်ဆိုးတာပေါ့လေ။ညာကမှောင်ပြီးပြိုးလာပြီဆိုတော့စကားသာတက်တက်ကြရတယ်။ပထမတော့လေတိုးတန်းလို့ထင်တယ်။တမလေးတက်လာတဲ့အတိုင်းစကားသာနဲ့ပို့ပြီးတော့ပြီးပြီးပြင်းပြင်းကြားလာရတယ်။အသက်နဲ့ကြားရတယ်။ကျွန်တို့တို့ကတော့ညမောင်ကိုအားကိုးပြီးတော့အဲ့ဒီနေရာလာခဲ့ပါတယ်။အဲ့ဒီနေရာကမနေ့ကအင်္ဂလိပ်တွေမြောက်နှံထားတဲ့ရှင်နာသရဲ့နေရာမိအောင်လက်လက်ကိုတွေ့တော့မိဖို့ထားခြင်းမိဖို့ရဲ့ပတ်လည်မှာတော့ခြံနေတဲ့လူ၃ယောက်ကိုတွေ့တယ်။ကျွန်ုပ်တို့တွေကတော့သွေးလေ၆ချောက်ကုန်ကြတယ်။ဖယားဖယားဒါနာနာပါဝရလား။စပယားဖားယားထမိန်ရင်ရှားနဲ့မျိုးမောင်းနဲ့အသားရည်ပါရှင်တွေကကျွန်းသူ၃ယောက်မင်းညတော်ကတော့ရတနာတိုက်တင်မြုံနဲ့ထားရခြင်းထဲကိုတပ်ဖြတ်ချပစ်ခြင်းခံရတဲ့မိန်းမ၃ယောက်ပဲ။ကျွန်ုပ်တို့ကလမ်းဖြန်ပြီးတော့ပြန်လို့ဆုတ်ခွာခဲ့တယ်။ကျွန်ုပ်ကမှုဆိုရမကြီးဆိုပေမဲ့ပရလောကကနေဝိညာဏနာဘာဝတွေကဲ့သို့အကောင့်ထဲဖမ်းလို့မရတဲ့တသဝါတွေကိုတော့ကြောက်ရွံ့နေဆိုတော့ကဝန်ခံရပါလိမ့်မယ်။ဒါဥစ္စာဆောင်နေပေါ့နော်။ဟုတ်တယ်။အင်္ဂလိပ်တရားသူတို့ရဲ့ယတနာတွေကိုအဆောင်ချဖို့အတွက်အဲ့ဒီကျွန်းသူ၃ယောက်ကိုစတေးခဲ့တာပဲ။ဒါဆိုဟုတ်အင်္ဂလိပ်တရားရောဘာဖြစ်လို့တင်မနှစ်သွားရတာလဲဟာနှစ်မှာပေါ့တို့နေတာကိုကရောက်တင်းကြိုက်မဲ့ဥစ္စာဟင်
ဘလို့ရှိအောင်သင်ကြလဲဒါဆိုသူတို့ကလဲအေးပေါ့ကွာသူတို့အားလုံးကလဲတရေဝင်ရင်နာနာပါဝါတယ်ဟာတရေတွေကဒီလောက်များလာပြီးတော့စားလိုက်တောင်းလိုက်ကလိုက်ခုံလိုက်တာအပီပင်မဲလေဗျာအိုးတို့မြန်မာတွေမှာတော့မှချက်ကုန်းဆိုတာရှိသေးရပဲကွာရိုးမတော်တယ်မှာညဘက်တော့ကျတဲ့နေရာဆိုရင်စခန်းချရင်ညဆိုအိုးစီပုံမောင်းနေနဲ့မင်းညီမင်းသားဝက်စုံနေနဲ့ကလိုက်ခုံလိုက်ရွာတော်တဲလိုက်သေးရဲ့ကွာရွာသူရွာသားတွေကလည်းတွာလာလှောက်ရှာလို့ညာကြီးမင်းကြီးမီးအောင်ထိန်ထိန်နဲ့စီကာတိုက်မြတ်တယ်ဆိုတာမနဲ့မိုးလင်းတော့တော်ရဲတွားရင်လာရင်နဲ့တေးကြတဲ့သူတွေမြုပ်နေတာတဲ့ခီးတွားတွေရဲ့တင်းဆိုင်ကြီးဖြစ်နေရောကွာဖះဖះညာတွေ့ရတဲ့မင်းသမီးလေးကဒီမတိုင်တရားမိမ့်ပါလေအခုကျွန်ုပ်တို့မိတင်းနေတဲ့ဒီကျွန်းကြီးကလည်းရေချမ်းမြေချမ်းကျွန်းကြီးပေါ့ကွာအဲ့ဒါဆိုညာအရာမှာတော့လက်လာပြီပြောမကြောက်ပါနဲ့ညိုက်တယ်ဆိုရင်ဖះတရားအာယုံပြုတ်ပြီးတော့မှစွတ်တမ်းမဝင်သေးတဲ့စစောရောအင်္ဂလိပ်တွေကျုံးသူတွေရွှေမှန်းပြီးတော့မြစ်တာပေါ့အပြဝေကြတာပေါ့ကွာဒါနဲ့နောက်ရကြတော့ကျွန်ုပ်တို့ဥဆောင်ပြီးစောကြီးနဲ့ဘိုက်ကလေးလဲညရိုင်းညရိုင်းဖះရှိခိုးအမြတက်ပေးဝေကြတော့နောက်ရတည်ကြတော့အင်္ဂလိပ်ရတနာတိုက်ကအရက်ကကျုံးသူတွေရဲ့စကားတန်နေမေးရောက်လက်လက်တွေကိုမကြားရမတွေ့ရတော့ပါဘူးဒါကတော့လက်တွေခံစားရတဲ့အရာပါပဲကြားကြားသမျှအမြအမြအမြယူတော်မူကြပါကုန်တာတို့ကျွန်ုပ်ကတော့ကြိုးကျင့်နေပါလေဇောတင်မောင်နဲ့ဘိုက်ကလေးကတော့ရေစက်ကကနုကမဆန်းနေကျွန်ုပ်ကကြိုးကျင့်ပြီးတော့ဖိုးချက်တော်စကားတင်နေဒိုကျွန်းပေါ်မှာလူများစွာချမ်းသာကိုစိတ်မြဲပါစေကိကိဒိုကျွန်းပေါ်မှာနတ်များစွာချမ်းသာကိုစိတ်မြဲပါစေဒိုကျွန်းပေါ်မှာတတဝါဟဲ့ဖိုးချက်တော်လေးကဆမ်စူရောပဲနဲ့ဝုန်းကနေထပြန်နေတကိကိနဲ့អော်သွားလိုက်တယ်ကျွန်တော်လှမ်းကြည့်လိုက်တော့ပင်လေပြန်ဘက်စီကိုသူပြန်တန်းသွားတယ်အလိုမိမတယောက်ပါလားဟုတ်ပါပင်လေဘက်ကမိမတယောက်ခလေတစည်းနဲ့ကျွန်းစီလှော်ခတ်လာတာကိုတွေ့ရတယ်ဘိုးချက်တော်ကလည်းတကိကိអော်ပြရနဲ့လှင်းစီကိုပြန်တန်းရောက်သွားတယ်ဟဲချက်တူရွေးလေးပါလားအဲ့ဒီချိန်မှာတော့ဘိုက်ကလေးနဲ့စောတင်မောင်တို့အားကြမခံလင်မြန်လာတဲ့အရှိန်နှုံးနေနဲ့လှင်းစီကိုကုခတ်ကြတယ်ဟဲ့ကောင်လေးပြန်လာဟဲ့မသွားနဲ့ဟာကျွန်ုပ်အော်လာပေမဲ့လေဒင်းတို့နှစ်ယောက်ကတော့အင်မတန်မှမြန်ပါတယ်အော်တန်ကိုလှဲ့မကြည့်ပဲနဲ့ခဏချင်းလှင်းစီကိုရောက်သွားတော့တယ်လေနဲ့နှစ်ဖက်တစ်ဖက်စီကန်ပြီးတော့တဆုံတရားပြောလိုက်သေးတော့မင်းပြူလေးကလှော်တက်ကြီးနဲ့စောကြီးနဲ့ဘိုက်ကလေးကိုတွေ့လိုက်ပါတော့တယ်တထောင်တောင်နဲ့တော့အတန်နေရဲ့စောကြီးနဲ့ဘိုက်ကလေးကတော့ခေါင်းရောလက်ရောဒဏ်ရာတွေရပြီးအတင်းရေကိုပြေးလို့ကူးလာပြန်တယ်လီရောပြန်ထွက်သွားပါတယ်ဖိုးချက်တော်လည်းပြန်မလာတော့ဘဲနဲ့လှိနေပါသွားတယ်စောကြီးနဲ့ဘိုက်ကလေးကလည်းရှုံ့မဲ့မဲ့နဲ့ကျုံးပေါ်တတယ်တတော်အီစလန်ဝေခဲ့ကြရဲ့လားကွာဟေအီစလန်ဝေတော့တာပဲဆက်တွေ့ရဲ့ခေါင်းတော့ကွဲပြီလားလို့မသိဘူးဗျာလက်တံကလည်းပြောင်းလိုက်တာအဲ့ဒီငနဲမာတော့ကွာကလေးမတော်တော်ပြော့တာကိုခေါင်းကွဲနှစ်ဖူးပြည့်အောင်ကိုကျွန်ုပ်ကစော်လိုက်စေချင်တာကွာဆက်တော့ဆက်တော့ကလည်းဗျာရောက်တဲ့လူတွေ့ရဲ့ဆိုတော့အော်ဝမ်းသာသွားတာပါဗျာဟိဟိဟာလူတွေ့တော့လည်းအချိန်နဲ့အကဲခတ်အောင်မပေါ့ကွာအခုကဘယ်နဲ့တော့ဦးရဖားရနေဦးရဖားရဆိုတော့ကတော့ချောတာကိုဗျာအသားလေးတွေကလည်းဝဲနေရပဲဟိဟိအေးဝဲမှာပေါ့ဥစ္စာဆောင်ဆိုတာရုပ်အမျိုးမျိုးဖန်တင်းနိုင်နေကွာဟမ်ဒါဆိုဥစ္စာဆောင်လာရင်ဇော်ရီကအထိတ်တလန့်နဲ့ကျွန်ုပ်နာတိုးကပ်လာတယ်ကြည်ကြည်ကြောင်ကြည့်ကြည့်ကျွန်ုပ်ကရေးချစ်ပကြီးဖြစ်သွားပါတယ်ဒါမျိုးကြတော့ကြောက်တလားစောကြီးဟမ်ဟာကြောက်တာပေါ့ဗျာဥစ္စာဆောင်ဆိုတာဦးရေကလေးစားတွေဖောက်စားတတ်တယ်ဆိုဒါမှစက်တွေ့ကျွန်တော်ကတော့ဥစ္စာဆောင်မှလို့မထင်ဘူးလူစစ်လို့ပဲထင်တယ်ကြည့်နေဥစ္စာဆောင်ဆိုပျောက်သွားမှာပေါ့ဟိုမှာလေလေးရှိသေးတယ်ဟုတ်ပါလေလေးကဟိုးဝေးကနေလော့ခတ်နေစေပါပဲဖိုးချက်တော်တော့ပါသွားပြီသွားမစေငှက်ဆုပ်သစ္စာမရှိရငှက်ကျွန်ုပ်ကလည်းဥစ္စာဆောင်လို့မထင်ပါဘူးလူပဲဖြစ်မှာပါကြည့်ရတာဒီနောက်မှာလူနေတဲ့ကျွန်တော်ရှိပုံရမယ်ဟာဒါလို့ဆိုကျွန်တော်တို့လူတွေနဲ့ပြန်ပြီးတော့ဆုံရတော့မှာပေါ့နော်ဆက်တော့အေးအဲ့ဒါကတော့အဲ့ဒီကလေးမလေးပမာမှုတည်တယ်သူကကျွန်သားတွေပြန်ပြောပြီးတော့တို့လာပြီးကိုညီချင်ကိုညီမယ်ဖမ်းချင်ဖမ်းမယ်ဟမ်ဘာလို့ဖမ်းမလဲဟာသူတို့ကျွန်ကလူသားစားအရင်ကျွန်ဆိုရင်ရစ်ပူစော်ဖို့အတွက်အမဲတွေ့ပြီဆိုပြီးတော့လာဖမ်းမှာပေါ့ကွာဖះဖះကဲတော့မူပါဒီကျွန်မှာဥစ္စာဆောင်နာနာဘာဝလဲကြောက်ရလူသားစားလူရိုင်းနေလဲကြောက်ရနဲ့
ဘယ်ဘက်ကမှမတက်တာပါလားဘိုက်ကလေးရဲ့ဟုတ်ပါကွာဒါကြောင့်ပြောတာလူစိမ်းတွေ့တယ်ဆိုရင်ခြေနေကြည့်ပြီးမှတွေ့တယ်အခုမင်းတို့ဟာမဆိုင်မှုံပြီးတော့လူလုံးကိုထွက်ပြတော့တာကိုဒီနေ့ကမကောင်းပါလားတိတ်မကြပါဘူးနေ့လည်လောက်ကြတော့လေရ၄၅စီလောက်လူတွေတင်းဆောင်ပြီးတော့ကျွန်ုပ်တို့ရှင်အောင်လှော်ခတ်လာတယ်တဟေးတဟဟလေးအော်မြည်လာကြပါတယ်လေရစီကနေညာတန်ပေးပြီးတော့အော်လာတဲ့အတန်ကြီးကတကယ်ကိုချောက်ချဆရာကောင်းတယ်အဲ့ဒီလေပေါ်မှာတော့ပြန်ဝဲလို့ပါလာတဲ့ဖိုးချက်တော်ကလည်းညာတန်ပေးလို့ပါပဲဇတ်တော့ပြေးကြမယ်လေဘာလို့နေရလဲဘယ်ပြေးမှာလဲတော်ရုပ်ပေါ့ဗျာဟာဒီကျောင်းရေပတ်လေဝါနေတာကွာဘယ်ပြေးမှာလဲတေးလည်းလွတ်မှာမဟုတ်တာအဖမ်းမခံလိုက်ဟင်ဖမ်းမိသွားလို့လူရိုင်းနေရမိပုံကြီးရဲ့မှာရစ်ပူစက်လိုက်ဘယ်လိုလုပ်မှာလဲတဲအေးရဲဒါတော့ဘယ်တက်နိုင်မလဲကွာကာမတကာဘောစိုးရပြောပုံကအားမရှိလိုက်တာနော်ကျွန်ုပ်ကတော့ကန်းစက်ကနေလို့လက်ပတ်ပြီးတော့လေတက်ကြီးကိုခရီးဥကျုပ်ပြုတ်လိုက်ပါတယ်ဒါကတော့တေးပြီကိုမကြောက်တဲ့စိတ်မရွံ့တဲ့မျက်နှာနဲ့ပြေးတွေ့တက်တဲ့မြန်ပြီတလောဖိမ့်ဖိမ့်တောင်းအောင်ကြော်ကြလာပါတယ်ဆိုတော့မုံဆိုးကြီးစနှုတ်များများစွာတွတ်ပြီးရဲ့တတ္တိဆိုတာကိုတော့သင်တို့သိပြီဖြစ်မှာပါလေယာကန်းဆက်ကိုစိုက်တာနဲ့ကျွန်းသားတွေကသူ့ထံကအလူရခုံစမ်းလာတယ်သူတို့လက်ထက်ကဓာလန်မှိန်နေဒုတ်ချုံနေခရင်ခွားတွေလည်းကင်ထားကြတယ်ဖိုးချက်တော်ကတော့ကျွန်တော်ပခုံးပေါ်မှာလာနာပြီးတော့တွင်တွင်អော်တယ်တွတ်ပြီးဘိုက်ကလေးစောတယ်မောင်မော်တာပုတ်ပြဒုက္ခတဲ့ကျွန်းသားတွေကဖိုးချက်တော်ကိုတလဲကျွန်ုပ်တို့ကိုတက်လက်စူးစမ်းကြည့်အချင်းချင်းတီတိုတီတိုလောက်ကြတယ်ကျွန်ုပ်တို့ကိုယုံကြည်ပြီးတော့အကူအညီပေးပါစေလို့ရင်းနှမတထဲထဲဆွတ်တောင်းနေမိပါတယ်ဒုက္ခသည်ဒုက္ခသည်ဖရာဖရာကျွန်းသားတွေကရာကနေညာတန်ပေးပြီးတော့ကျွန်ုပ်တို့ကိုအမုံချေဖို့ပြေးဝင်လာပါတော့တယ်ဟာအမလီတွပီးဘိုက်ကလေးစောကြီးပြေးဟာပြေးပြေးဖိုးချက်တော့អော်ပြီးတော့ပြန်ပြေးပါတော့တယ်အဲ့ဒီခါကျတော့မှကျွန်ုပ်တို့လည်းအမတန်မန်းရှို့လို့ကျုံပေါ်တက်ပြေးတယ်။အုံမင်တန်းနေထဲရောက်တော့စစ်တော့အုံခိုင်တို့ပြက်ပြပြက်ကျွန်ုပ်လက်ကတော့အုံခိုင်တို့ချိန်ပြစ်တယ်။ဝေးစွာ၆ပါးမရှောင်တဲ့အုံခိုင်မထိပါဘူး။အဲ့တော့စွန်တင်မောင်နဲ့ဘက်ကလေးတေးပြီးတော့မှအုံပြုံလှုပ်ရမ်းကြတယ်။အဲ့ဒီမှာတော့ရင်းခါနေတဲ့အုံကြီးကတော့ရှောင်တလုံးဖြစ်နေပြီးတီတချီရောကြည်တက်လို့အုံတီးတဲ့တပုံးပုံးကြည်ကြတယ်။အုံပြုံအောင်ရောက်လာကြတဲ့ကျွန်းသားတွေရဲ့ကောင်းပေါ်မှာတော့အုံးနဲ့ကောင်းမိတ်ဆက်သွားကြတယ်။ရရမူဝေပြီးတော့လဲကြကုန်ကြတယ်။ပိုင်လေးစွာတကားလူစရောက်ခန့်ကတော့6ရောက်လောက်ကအုံးသီးတန်ကြောင့်ကောင်းတဲ့မူးကုန်ကြတယ်။ဇနဲ့လူကတော့လွတ်ရောက်ပြေးကုန်ကြတယ်။ပြီးတော့ကျွန်ုပ်ကျင်းလောင်စွာနဲ့ပောက်ွယ်နဲ့လောင်ပြူတနက်ကြီးကိုလည်းကျွန်းသားတွေကကြောက်ရွံ့ပုံကြတယ်။ဟဲ့လူတွေလက်မြောက်လိုက်စမ်းကျွန်ုပ်လက်မြောက်ခံပေးမယ်။ဘေးကကလုံးနေကြတော့စောတင်မောင်ကအခုမှအားကိုးရသွားပြီးတော့ဖိဟောက်တယ်။အောင်မဟဲ့ကောင်းနေလမ်းမြောက်စမ်းပြက်လိုက်ရမလားဟာမဖြစ်ပါနဲ့ကျွန်းသားတွေအဲ့ဒီခါကျမှလက်နက်တွေကိုချပြီးတော့လက်မြောက်ကြတယ်ဇောတင်မောင်ကတက်ကြွလာတယ်ဒီကောင်တွေကိုကြိုးတုံလိုက်မယ်နော်ဆရာတော်အခုမှအစွမ်းပြနိုင်သေးတယ်အညာကတ်လာပြီဟာမလောက်ပါနဲ့ကွာမိတ်ဆွေလာမှမသိဒါနဲ့ကျွန်ုပ်ကတော့ကျွန်ုပ်တို့မူတာဖို့ပြက်လို့ပင်လယ်တွင်းစင်ရလောက်မျိုးနေရကတေကံမရောက်ပဲနဲ့ဒီကျွန်းကိုလာပြီးတော့တောင်းတင်တဲ့အကြောင်းဒုက္ခတွေတွေဖြစ်ကြောင်းကိုပြောပြတယ်။သူတို့နားလည်သဘောပေါက်သွားတယ်။ခင်ဗျားတို့ဒုက္ခတွေတွေဆိုတာအမှန်မဲ့နော်။နာနာဘဝမဟုတ်ဘူး။အဲ့ဒါအစ်စ်နော်။ဟမ်လူစိုးလားလူကောင်းလားမမေ့မြမဲ့နဲ့လူလားနာနာဘဝလားဆန်းစစ်နေတော့အင်မတန်မှအံ့ဩပါတယ်။လူပါဗျာ။မယုံလာပြီးတော့ကိုင်းကြည့်နေစမ်းပါ။အဲ့ဒီခါကျမှသူတို့ထေရအတော်တန်ရဲရင်ပေါ်ရလူကြီးတယောက်ကဘိုက်ကလေးနာမဝက်မရေတိုးကတ်သွားတယ်။ဟုတ်ဟုတ်လေလူဟုတ်မဟုတ်အသားကင်ကြည့်ချင်လို့ပါ။အော်အစမ်းပါလားဗျာ။ကဲဒါလို့ဆိုကင်များကင်။အဲ့လူကတော့ဘိုက်ကလေးလက်ကိုကင်နေ။အသေးချာဖုတ်တက်ကြည့်ပြီးရဲ့နောက်တော့ဝမ်တာအာရနဲ့သူ့ရဲ့လူတွေအော်ပြောတယ်။ဟာဟဲ့ကောင်နေ။လူဟုတ်ကွာလူ။အေးပေါ့လေ။ရုပ်တရားလဲနာနာဘာဝတွေနဲ့တူမချနာဆိုတော့လေထင်ပေမှာပေါ့။တခါဆိုရင်ဗျာကျုပ်တို့ကျုံညမောင်ကြီးပြောစမှာလူသူစုရောက်လာတယ်။လူကြီးလူငယ်ကလေးအမျိုးစုံပဲဗျာ။သူတို့ကလေမြန်မာလည်းမဟုတ်ဘူးဟိုကလပ်ဖြူတွေအဲ့ဒီခါကျမှကျွန်ုပ်တို့ဟိုတညတော့ကတွေ့ရတဲ့အင်္ဂလိပ်ဝိညာဉ်တွေကိုသွားပြီးမြင်အောင်တော့ကြော်ရစိတ်သွားပါတယ်သူတို့ကိုယ်တွေကလည်းရေရေရွှေရွှေဆိုနေတာပြောစိုးစိုးကမိုးပြေတွေတဖွဲနှစ်ဖွဲကျသွားတယ်ဆိုတော့ကျုပ်တို့ကလည်းမိုးမင်လာလို့ထင်တာပေါ့လေဟုတ်ပါတိုင်းမဲ့ဗျာအခုပြန်စဉ်းစားကြည့်လိုက်တော့သူတို့ဆိုတာ
မောပြင်းဆိုတာမျိုးမဟုတ်ဘူးရေတွေကတက်လာကြတဲ့ပုံစံရွှဲရွှဲဆိုနေကြတာအဲ့ဒါသူတို့ကလေသူတို့ကခီးသွားတယ်တဲ့မြို့တက်ချင်လို့ကူလီလေးရမလားဆိုပြီးလာဆုံးဆန်တာတရေတွေကလာရေးပါလားကျုပ်တော်ကလည်းလေလူစိမ့်နေဆိုရင်တော့ကိုညီချင်းကြတော့ရွာတွေကမိပါမဲ့ဖိုးကလားဆိုတဲ့ကောင်လေးကိုထည့်ပေးလိုက်တာတကယ်အဲ့ဒီကောင်လေးတခါတည်းအဆောက်ပျောက်သွားတော့တာလင်းကလာကြမှကြောင်တောင်တောင်နဲ့ရွာပြန်ရောက်လာတယ်ဘလို့ပြန်လာသလဲဆိုတာလည်းမေးမရအောင်အော်သူ့ကြည့်လိုက်တော့အမြင်နဲ့တုံ့လောက်နေတာပါဇက်ကလည်းတခင်ရေကျွန်တော်ပြန်လွတ်ပါတရေကြီးဆိုပြီးတော့အော်ဟစ်နေတော့တာစေးကူလည်းမရဘူးတမျက်နှစ်ကတော့ဆုံးသွားပါပြီအဲထူးကြတာလေဖိုးကလားလေးတည်တဲ့တဲထံမှာနှွေခေါင်ခေါင်ကြီးဗျာရေရီအိုင်ထုံးနေရပဲဟာဒါရေတွေကတရေတွေရောက်လာတဲ့ဝိညာဉ်တွေကလာပြီးတော့မှခြောက်လန့်ပြီးဝိညာဉ်နှုတ်သွားတာနေမှာပေါ့တခါတော့ကလေဖိုးထုံပိုက်ချနေတော့ကသူ့ရဲ့လေပရဇပရဝါဝါမျက်လုံးပြပြနဲ့မင်းကလေးတောင်ပေါ်လာတယ်သူ့ကိုကယ်ဖို့အမှုရာပြတော့သူကလေရေမျိုးလာတဲ့ဒုက္ခသည်ဆိုပြီးတော့လက်ကိုဝှေ့ရံပြီးတော့ဆယ်လိုက်တာတခါရဲဗျာမိန်းကလေးကဖိုးထုံရေထဲကိုစွဲချသွားတာရေနဲ့ထဲရောက်တော့ပင်လက်ကျမ်းပြမှာရှေ့ဟောင်းရွက်လေတွေသင်္ဘောပြက်တွေကိုတွေ့တယ်တဲ့တွေးစားလိုက်တာအဲ့ဒီသင်္ဘောတွေပေါ်မှာသင်္ဘောသားတွေတွာလာလှောက်ရှားနေတယ်လို့ဆိုရဲဗျာတဲထူးစားမှလားတချို့ကလေလေညှက်ခံလို့တချို့ကလေမောင်မဲလက်တွေပြုံးပြိုကြီးနူးနေတာကလေးတွေကလည်းစော့လို့ကစားလို့မောင်ထုံးကလည်းကြောက်ကြောက်လက်လက်နဲ့မိန်းကလေးကရေပြီးတော့မောင်ထုံးကိုပွေပြီးလေပေါ်ပြင်းတင်ပေးလိုက်တာတဲ့အသက်မသိပဲနဲ့ပြန်ရောက်လာတယ်။ဘာစကားမှကိုမေးမရဘူး။တောင်ပေါ်ကျောင်းဆရာတော့မနှဲကုပေးထားရတာကြ။မောင်ထုံကလည်းလေတငါလို့ရောပင်လျောစွန့်ပြီးတော့ဖုံးချီဝတ်သွားတော့တာပဲပြော။တဲဆိုးတဲ့အင်္ဂလိပ်တရေတွေပါလား။ဆိုတော့ပြောမနေနဲ့။တခါတော့လည်းမောင်ဆောက်ပြောတော့ကကျုပ်တို့တဲနောက်လာတယ်။ဆက်လက်မီတောင်းနဲ့တစေအောင်ရှိသေးတာ။တစေနဲ့လူနဲ့ဘလို့ခွဲလို့သိနိုင်မလဲဗျာ။ဟာ။နှွေးခေါင်ခေါင်ရှိတွေတကုံးလုံးရွှဲနေရဆိုတစေပေါ့ဗျာ။ဘာဖြစ်လို့လဲဆိုတော့ကျုပ်တို့ကျုံတက်ချောက်တဲ့သစီမှန်တမျရေရောက်ကသစီရေကြီးပဲရေဆိုတာသစီရဲ့တင်ကြီးသားပေါ့ဗျာထူးဆန်းပါပဲကွာတယောက်ကတော့ပြောပြန်ပါတယ်တခါတော့ညနေလေးမောင်ရင်လေးမှာတော့ကျုပ်လည်းတဲထဲမှာတယောက်တည်းထိုင်းနေတာဗျာလူရိုက်တွေ့လို့ကြည့်လိုက်တော့လလရေရောက်ကသစီကောင်မျိုးတကူလုံးရေရွှဲရွှဲဆိုနေတာကျုပ်ကပြုံးပြုံးကြီးကြည့်နေသေးတယ်ပြီးတော့သူ့ရေတစ်ခွက်တိုက်ပါတဲ့ဘယ်နဲ့ရောက်ကလာတဲ့တစရရေတောင်းရလေ။ဒါနဲ့ခြောက်တာပဲဆိုပြီးကျုပ်လည်းတုတ်ဆွဲရိုက်တာ။တစရညိုတဲ့ကြီးကိုတအားလွှဲရိုက်တာ။တစလည်းပုံရက်ကိုလဲသွားတာပြော။တေးစားတစကကျုံးပါပြီဗျာ။လူတွေဝိုင်းလာကြတယ်။ကျုပ်ကလည်းဝမ်းသာအားရနေပေါ့။တစမိထားပြီဆိုပြီးပြောတာ။ဟာတစရကိုယောင်ဖြောက်သွားရောလား။မဖြောက်ဘူးဗျာ။ဟေးဘလို့လဲဗျာ။ကိုယောင်ဖြောက်တယ်နေမိသွားလို့လား။လှုပ်ပြီးအတွေးခေါ်ရတော့လေခြာတုကိုလမ်းနေရပဲ။ဟင်းဖြစ်စင်တော့လေ तू ကတဆေမဟုတ်ဘူးဗျာတာမောကြောင့်နောက်ကြမှာရောက်လာတဲ့ကပ္ပိယအစ်စ်ဖြစ်နေတာဗျာဟောဗျာဒုက္ခပါပဲလားဟာဒုက္ခပဲပေါ့ဗျာကျုပ်ကမစင်မစင်လောက်ရပါမလားဆိုပြီးဆရာတော်ကစိတ်စားကြွေးတယ်ဗျာကျောမှာအရှိုးရရင်တပတ်လောက်တောင်ထင်ချန်ခဲ့တာဟာတူတော့ဒုက္ခပဲတဆေကောင်ပဲပြောတနေ့နေပါဦးအဲ့ဒီကပ္ပိယဘလို့လောက်ပြီးတော့ရွရွဆိုးနေရလေဟာပြောကောမပြောချင်ဘူးအဲ့ဒီကပ္ပိယအညာသားတယ်ဗျာဦးကြောင်ကြောင်လေမလို့တက်ပဲနဲ့လေလို့တော့လေမောက်တာလေကံကောင်းလို့မသေးတာဆိုပဲဒါဖြင့်သူသေးတယ်ဆိုရင်တော့ကပ္ပိယသစေးဆိုပြီးချောင်းမှာပေါ့နော်ကျွန်တော်တို့အားကြမခံတ мян နှစ်တော်ကကျုံးပေါ်မှာတွေ့ကြုံခဲ့ရတဲ့အင်္ဂလိပ်ရှေ့ဟောင်းယတနာတိုက်ကသစေးမြင်ကွင်းတွေကိုပြန်လဲပြီးတော့ပြောကြတယ်ရင်သက်ရှုမောအော့ပနယ်ဖြစ်ကြပါလေပြန်ကြွားတာပေါ့လေဟာတော်တော်ကြောက်စရာကောင်းတဲ့အင်္ဂလိပ်သစေးပဲပဲနော်ဟုတ်ပါတော်သေးရပေါ့ဆရာလေးတို့အဲ့ဒီတစေရီကဝိညာဉ်နှုတ်ယူမသွားတာဟုတ်ပါအဲ့တော့ဆရာလေးတို့လူစုကျွန်းပေါ်ရောက်လာလို့တစေရီကခင်းချင်းပြတာရပြကွက်ပဲဟုတ်တယ်ဆရာလေးတို့တစ်ချိန်ချင်းကြရင်ဝိညာဉ်နှုတ်ယူဖို့သူတို့ကြံစည်နေကြတာအမှန်ပဲဟုတ်ပါဟုတ်တယ်စစ်တော့ကျွန်တော်ကတော့လေဒီကျွန်းပေါ်မနေရတော့ဗျာဟုတ်ပါအောက်စာစောင့်နေရောတစေရီရောကြောက်စရာကောင်းလိုက်တာအဲ့လို့ဆိုရင်ကျုပ်တို့ကျော်လိုက်ခင်လေကျုပ်တို့ကလေရှိပေဒုက္ခတွေကိုကုညီဖို့အသက်မှာပဲလိုက်မယ်ဗျာလိုက်မယ်ဒါနဲ့ပဲကျွန်တော်တို့ကကျွန်းသားတွေရဲ့လေနဲ့လိုက်လာခဲ့ကြပါတော့တယ်ဈေးစာရောင်ကြီးဝင်လူစေနေမင်းကြီးနောက်ခံရေချမ်းကျွန်းကျန်ကတော့မကောင်းဆိုးဝိုင်းတကောင်လိုလှဲလျောင်အိတ်ဆက်နေသလားချောက်ချားစရာအသည့်နဲ့အနောက်မှာကျန်ခဲ့ပါတော့တယ်က
ောင်းဆောင်တောင်းပြင်အုံပင်တန်းနေရဲ့နောက်မှာတော့တငါသေးတွေဟိုဝါဒီယာပြန်ကျင်းလို့နေပါတယ်။တောင်းပြင်မှာတော့ငါးဖန်ပိုက်တွေလှမ်းထားတာကိုလည်းတွေ့ရတယ်။ငါးချောင်းလှမ်းထားတဲ့စင်တွေကတော့ရင်တလောင်းလောင်းရင်းဆက်မှာတော့တငါလေးတွေကမငြိမ်မညာစိတ်ထားကြတယ်။ဇွန်းနမယငလင်ပန်းကျော်။ကျွန်းသားတွေကတော့လူစိမ့်ကျနှုတ်တို့အထူးဆန်းသဖွယ်ကြည့်ကြတယ်။ကျုပ်တို့ကတော်ယုံဧည့်တရာရောက်လေမရှိဘူးအင်မတန်အမခေါင်လေစစ်တူရွေးလေးလဲပါရတော့ဟုတ်ပါဒါကြောင့်မို့လို့လေလူစိမ့်ဆိုရင်တော့အထူးဆန်းမယ်ရေမစိုးဟဲဒါဆိုလူစစ်တွေဟာတိလားဒါပေါ့ကျွန်ုပ်တို့ကတော့ကျုံရဲ့အောက်ချုပ်သူအကြီးကအိမ်ကိုခေါ်သွားကြတယ်အကြီးကအိမ်ကတော့ခြေတန်ရွှေဖြစ်လို့တစ်ချက်လေးဆိုရမယ်အောက်ထပ်မြေပြင်ကတော့အထက်တစ်ချက်ပမာအတော်အသင့်မြင့်ပြီးတော့ကျင်ဝန်းတာတွေ့ရပါတယ်အောက်ထပ်မှာပဲအကြီးကရောကလထိုင်မြင့်ကြီးနဲ့ထိုင်နေပါတယ်။ကျွန်းသားတွေကတော့အကြီးကကိုဥညွတ်အယုတ်သေးပြုတ်ကြတယ်။ကျွန်တို့တို့ကလည်းသူတို့နေသူကရဝပြုတ်တယ်။မော်တာပုတ်ပြက်ပြီးတော့ရောက်လာကြတဲ့ဒုက္ခတွေဆိုတာလား။ဟုတ်ပါတယ်တကြည်။အေးဒီရွာမှာတဲကိုနေကြအောင်ပေါ့။ဒီကျုံကခေါင်းနေဆိုတော့စက်လေကျုံကတော့ရှားတယ်။လာတဲ့ခါတော့ပြန်လိုက်ပေါ့ဟုတ်ပြီလား။ကျေးဇူးတင်ပါတယ်ခင်ဗျာ။ကဲသွားသူတို့တင့်တော်ရဲ့အိမ်ဒီမှာနေရာချပေးထားလိုက်။ကျွန်ုပ်တို့ပြန်လဲထွက်ခွာလာကြပါ යි ။အဒီမှာတော့အိမ်ပေါ်ထက်ကနေဇင်းလာတဲ့လုံမပြုံနဲ့ဆုံမတော့တယ်။လုံမကတော့ညှိုးချောလေးပါပဲ။အသေးစားကြည့်ရမှာဘိုက်ကလေးနဲ့စောတင်မောင်ကိုလော်တက်စာကျွေးထားတဲ့လုံမလေးဆိုတာသိရတယ်။ဟာညီမလေး။နေကောင်းနေနော်။ဟင်ရှင်းတော့လုံမလေးကတော့လူပြိုကြီးနှစ်ယောက်ကိုတွေ့ရနဲ့တောင်းနာတဲ့လော်တက်ကိုလှမ်းကန်တယ်။လူပြိုကြီးနှစ်ယောက်ကလည်းစကရောဖော်ရောလောက်ခွင့်မရတော့ဘဲနဲ့အတော့နေလာကြပါတော့တယ်။လူပြိုကြီးစိတ်တက်ဘဲဒေတာရောက်ဝါဒနာကိုစွရခက်လာပါတကား။တကြီးသမီးလေးဗျာရမုံနာတဲ့။ तू ပြောပြလို့ခမရတို့ကြုတ်တော့လာကြည့်ရပေါ့။ဩ။ဩရမုံနာတဲ့လား။နမေလေးကလည်းလှပါပြီ။လူကလည်းလှရပါပြီကွယ်။ငါနဲ့တော့။ဒါနဲ့ကျွန်ုပ်တို့ရွာကတော့လူပြိုကြီးကိုတာနောရဲ့တဲမှာနေစီပါတယ်။ဒါနော်တရက်တဲ့၃ယောက်ကိုမင်းတဲမှာထားမယ်စာဝတ်တော့ဘွားတော့ရွာပန့်ဖို့ပေးမယ်ကောင်းဗျာကြုတ်လည်းပြင်းနေရနဲ့ဖော်ရတာပေါ့ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကတော့ဆရာကြီးဆွေမင်းတနုဖြူရဲ့ညာယာစာတွတ်ပြီးကျွန်ုပ်နဲ့မာယာပင်လဲဆိုတဲ့ရုပ်ပြကတ်တူရဲ့အပိုင်းလေးဖြစ်ပါတယ်ရှင်ကျွန်တော်ချန်နယ်ရပရိသတ်များအတွက်ဆက်လက်ပြီးတော့ဇလန်အခန်းစာများကိုတင်ဆက်ပေးသွားပါဦးမယ်အားပေးနားဆင်ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်